လက်ရှိအခြေအနေမှာရောဒီလူပညာပိုင်းတွေကိုယ့်ရဲ့ line မှာတွေပေါ့အခက်အခဲတွေရောကြသွားပြီလားဘယ်လိုအခြေအနေရှိနေအခက်ခဲနေရလေရော့ချသွားတော့မရှိဘူးမတူတာပဲရှိတယ်နော်အခက်ခဲဆိုတာလူပွားကြီးမှာမတူတာပဲရှိမယ်အဓိကတော့ဒီမြို့ပညာရှင်တွေရဲ့ live ကိုပရိသတ်တွေကမြင်မယ်ပေါ့အာသူတို့ live ကလူချစ်လူခင်လည်းများတယ်ကြည့်ပါအောင်အမြင်လှပနေရပဲဟာခီးတွေသွားနေပဲမုံတွေစားနေရပဲအပုံလေးတွေကလည်းလှလိုက်တာသူတို့ဘဝဆိုနှစ်သမီးလေးလိုပဲထင်ရတယ်လို့ဒါ comment လာပေးတဲ့သူတွေရဲ့အမြင်ရလဲစဉ်တွေ့ရတယ်အဲ့လိုမျိုးတွေတွေ့ရရင်စဉ်စိတ်မကောင်းဘူးပေါ့နော်ဘာဖြစ်လို့လဲဆိုတော့လူဆိုတာကခုနပြောလို့ social media ဆိုတာပျော်ရွှင်မှုအတွက်ကိုတုံးကြတာများတဲ့အကြောင်းစိတ်ဆင်းရဲစရာဘူးမှသိတယ်မှာမဟုတ်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်ပေါ့ကိုယ့်ရဲ့ဒီပေါ့နော်အစမပြေမှုတွေနဲ့ဒီနုပညာရှင်တွေကိုကြည့်ပြီးတော့ကို့ဘဝကိုမနိုင်ရှင်ပါနဲ့မတိုင်းတာပါနဲ့ပေါ့နော်ဆိုတော့ဒီနုပညာရှင်တွေမှာလည်းသူ့အခက်ခဲတွေကအမျိုးစုံရှိတယ်ဆိုတော့ခက်ခဲဆိုတာခုနပြောလို့လူဘဝမှာရော့ကျသွားရဲဆိုတော့မရှိဘူးခဏငြိမ်နေတာပဲရှိကောင်းရှိမယ်ပြီးရင်လည်းပြန်ပေါ်လာမယ်ပြီးရင်အခက်ခဲပုံစံကပုံစံမတူတာပဲရှိမယ်မျိုးစုံကြီးလာနေမှာပဲလူဘဝမှာဟိုအမြဲတမ်းချောမွေ့တာရအဆင်ပြေမယ်လို့တွေးထားလို့မရဘူးပေါ့နော်အတွေးထားလိုက်တဲ့သူကလောကကြီးမှာနေဖို့သူ့ခန္ဓာကြီးမရှိဘူးပေါ့ဆိုတော့ဒီနေနဲ့တော့အခက်ခဲတွေကနည်းလောတာတော့မရှိဘူးမတူတဲ့ပုံစံမျိုးနဲ့ပဲလာနေရဒါပေမဲ့ကိုယ့်ရဲ့အသက်အရွယ်ကိုယ့်ရဲ့ဉာဏ်ပညာပေါ်မှာမူတည်ပြီးတော့ဟိုဖြတ်ဟိုကြော်ဖြတ်ပုံချင်းနဲ့ကွာလာတယ်အဲ့ဒါကြောင့်ငငယ်တုန်းကကိစ္စတစ်ခုကိုဟိုဖြတ်ကျော်ရဲအရန်ခက်ခဲခဲ့တဲ့အရာကအခုအချိန်မှာအဲ့ဒီခက်ခဲတိုင်းပဲပြန်လာနည်းနည်းလွယ်နေတယ်ဘာဖြစ်လို့လဲဆိုတော့အသက်အရွယ်ရဲ့အတွေ့အကြုံရဲ့အသိပညာရဲ့ကြီးပြင်းလာတဲ့ပို့ပြီးတော့ကြီးပြင်းလာတဲ့အတွက်ကြောင့်ပေါ့နော်လွယ်ကူလာတယ်အခက်ခဲရတော့လူ့ဘဝမှာအမြင်လာနေမှာပါပဲဟုတ်ကဲ့ပါအခု nomination ဆက်ကားတွေလည်းဒါစီးရင်ထွက်လာတဲ့မျိုးနဲ့ပတ်သက်ပြီးတော့ဒီ not ever လည်းတော့အများကြီးလည်းလောက်တာတွေ team လေးလုံးလည်းဒါ why me လောက်တာဒီကားလေးပါလာတဲ့အပေါ်ဘယ်လိုလေးခံစားရလဲအော်အရန်စူးစမ်းခဲ့ကြရလေအားလုံးကဆိုရင်ကိုကိုရန်လည်းကိုဘယ်လောက်ထိစူးစမ်းခဲ့ရလဲခက်ခဲခဲ့ရလဲစိတ်တက်အင်အားဘလောက်ပြင်ဆင်ခဲ့ရလဲဆိုတော့ကိုအတိဆုံးပေါ့နော်ဆိုတော့အဲ့လိုပဲအဲ့ကားတွေမှာပါတဲ့ actor တွေရော crew တွေရော non directing mind တွေအကုန်လုံး wardrobe ပိုင်းတွေကဆိုတော့ makeup သမားတွေဆိုတော့အရန် struggle လုပ်ခဲ့ကြရတယ်ပေါ့နော်ဆိုတော့ဒီအသီးပွင့်ကိုပရိသတ်လက်တရောက်တဲ့အခါမှာခံစားရတယ်ဆိုတော့ဒီကnomination ပါလာမှစမ်းမပါဘူးဘာဖြစ်စော်လေးထိုက်တန်နေဟုတ်ကဲ့ကိုပါတဲ့ကားလေးပေါ့နော်ပြီးခဲ့တဲ့နှစ်ကဆိုလို့ရှင် Star Award မှာကြတော့ဇင်ပါတဲ့ဒီပန်းပွင့်စီဂျင်ကားလေးကစကားစုလေးရသွားဆိုပျော်ရဲပေါ့နော်ဒီကားမှာလည်းနော် Ever ကဘာစုနဲ့ပဲရရဟိုဇက်ဆောင်စုတွေပဲရရဒါပေမဲ့စကားစုတွေရဲ့ Dryden စုတွေပဲရကိုပါတဲ့ကားလေးရတော့ပျော်တာပေါ့အဲ့လိုပဲတခြားသူတွေရဲ့စူးစမ်းမှုဟိုပါတဲ့ကားတွေရမယ်ဆိုလည်းတစဉ်ပျော်ပါတယ်ဘာဖြစ်လဲဆိုတော့ဒါတခြားသူမှမဟုတ်တော့အကုန်လုံးကကိုယ့်ရဲ့အမှုပြန်သမားချင်းချင်းဆိုဘယ်သူရရပျော်ပါလဲစင်တော့နေရတော့အလှမ်းဝေးပါသေးတယ်ဘာလို့ဆိုစင်ရိုက်နေတဲ့ကားတွေမှာလည်းအကယ်ဒမီရနိုင်လောက်တဲ့ရိုးနေရာကနေမရှိနေသေးဘူးပေါ့နော်စင်ကွာလည်းစင်ရဲ့ဒီ goal ကဟိုဟိုအကယ်ဒမီဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့လဲဆိုတော့ဟိုစင်ငငယ်လေးတွေကစင်ကကတော့ပြောပေါ့နော်ဟိုကျောင်းတက်ပြီဆိုရင်တော့မစင်စုမြခဲ့တဲ့နှစ်ဆိုတာမရှိတလို့ပဲရှာရပေါ့နော်ဆိုတော့ကျောင်းမှာနောက်ဆုံး master တက်တဲ့အထိ credit လေးနဲ့အောင်မစင်ကသဘောကျရတယ်ဆိုတော့အခုနုပညာလောကမှာတစ်ချိန်ချိန်မှာကိုယ်လည်းဂုံတူးလေးနဲ့အောင်ကျင်တယ်အဲ့ဂုံတူးက academy ပေါ့နော်ဆိုတော့စင်ရဲ့ရင်ခုန်တန်ကတော့အခုချိန်မှာတော့ငြိမ်သက်နေသေးတယ်ဘာဖြစ်လို့လဲဆိုတော့ကိုက academy ရနိုင်တဲ့နေရာတစ်ခုကနေပြီးတော့တိကျမဆောင်ထားရသေးလို့ပေါ့နော်ဆိုတော့ကိုဒီထက်ပိုစူးစမ်းရင်းနဲ့ကိုကိုယုံကြည်လာတဲ့ဟို production များရှိမယ်ဆိုလို့ရှင်ကိုဒီ heavy ဖြစ်တဲ့ set တစ်ခုမျိုးပေါ့เนาะကန့်လန့်လာမယ်ဆိုလို့ရှင်တော့ဇင်ကအတိုင်းပြန်တာမှာပါဆိုဇင်အတွက်လုံနိုင်တဲ့ခွင့်ရလဲပို့ပြီးရလာမယ်လို့ထင်ပါတယ်ဟုတ်academy ကလေနောက်လာမှာလဲဆိုတော့နည်းနည်းဝင်းနေသေးရပေါ့เนาะဆိုတော့လူတွေကခံမှန်းကြတာပေါ့အကုန်လုံးရစေချင်ပါတယ်မရဘူးသေးတဲ့သူတွေရရင်တော့ပို့ပြောမှာပေါ့လေသူတို့နေတဲ့ကြတော့စူးစမ်းမှုတွေလည်းပို့ပြီးတော့ခုနပြောသလိုစူးစမ်းခြင်းတွေလည်းပို့ပြီးဖြစ်တာပေါ့နော်အဲ့တော့မရဘူးသေးတဲ့သူရစေချင်တယ်စဉ်စိတ်ထဲမှာတော့ဒါကတော့ခုနပြောလို့ဟိုလိုပြောမလဲနောက်သားတွေအတွက်ပို့ပြီးတော့ motivation ရစေတာပေါ့နော်ဟုတ်ကဲ့ဇင်းကိုအလိုဟိုလက်ကမ်းချိုရတဲ့သူပဲများပါတယ်ကုညီကျင်တဲ့သူပဲများကြပါတယ်ပုတ်ချတဲ့သူမျိုးတော့တကယ်ကိုကုချင်သူတော့မရှိသေးဘူးပေါ့နော်ဟိုမရှိနေဘူးဘာဖြစ်လို့လဲဆိုတော့လူတွေကအမြင်မဲကျယ်လာလို့လားဇင်းကုတုကံမဲလားဘာလားတော့မသိဘူးအဲ့လိုမျိုးကိုကိုကြီးကြီးရိုက်ချတဲ့သူမျိုးနဲ့ကုချင်ဒီတစ်ခါမှတော့မတွေ့ဘူးသေးဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုးဟိုဇင်းပြန်လာကြတယ်စဝင်လာပုံစံကြောင့်မဲလားဘာလားတော့မပြောတတ်ဘူးပေါ့နော်တချို့ရတော့ကြားဘူးတယ်အဲ့လိုပုတ်ချတာရိုက်ချတာအဲ့လိုမျိုးရတော့ကြားဘူးတယ်ဒါပေမဲ့ဇင်းကတော့ဒီနုပညာလောကသမားရဲ့နဲ့ဒီလေးမဲဘွားကခင်လာလို့လာတော့မသိဘူးသူတို့နဲ့ကိုယ်နဲ့ personally ခင်နေကြတာများတော့လေတကယ်လဲတွေ့ရိုက်ကအကုန်အဆင်ပြေပါတယ်အဲဒါကကုသိုလ်ကံပေါ့နော်ဟုတ်